မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောမြန်မာပြည်သူပြည်သားအပေါင်းတို့ခင်ဗျာကျွန်တော်မျိုးထိုက်တံသိမ့်ပါကျွန်တော်ပထမဆုံးဒီနေ့ပြည်သူတွေကိုသတင်းစကားပါလို့တာကကျွန်တော်တို့အခုတော်လှန်ရေးဟာအမြင့်ဆုံးရည်ချင်းကိုရောက်လာပါပြီဒေါ်လာရဲ့လိုအပ်ချက်အခြေအနေထားရကျွန်တော်တို့ဟာလှုပ်သက်လှုပ်ထိုက်တာကိုလုပ်နေပါတယ်ဒါကြောင့်မလို့ရှေ့ပိုင်းတွေမှာပြီးခဲ့တဲ့ရက်ပိုင်းတွေမှာကျွန်တော်ကိုလာပြီးအများကြီးတော့ပြောကြတယ်သူတို့လိုအပ်တဲ့အရာတွေပေါ့ပြီးတွဲမှာလုပ်လို့ရတဲ့အရာဆိုတော့ဒါနဲ့ပတ်သက်ပြီးတော့တကယ်ကိုစိတ်ဓာတ်ရှိပြီးတော့တကယ်ကိုလှုပ်ရှင်တဲ့လူတွေကျွန်တော်ရဲ့ page ကိုဆက်သွယ်ပါကျွန်တော်အဲ့ဒီကယုံကြည်စိတ်ချရတဲ့လူတွေကိုရွေးပြီးတော့ကျွန်တော်ပြန်လဲဆက်သွယ်ပါမယ်ပြန်လဲဆက်သွယ်တဲ့အခါမှာကျွန်တော်ရဲ့တခြားအကောင့်တစ်ခုကိုကျွန်တော်ပေးပါမယ်ကျွန်တော်အဲ့ဒီကနေပြန်လဲပြီးတော့ဆက်သွယ်ပါမယ်ဆိုတော့အခုလက်ရှိအနေထားရဆိုရင်ကျွန်တော်တို့ပြည်သူတွေနိုင်ငံတကာအနေထားရဆိုရင်တော့ဒီအမေရိကန်နဲ့သူ့ရဲ့မဟာမိတ်တွေကစေးလေးချမှုတွေရှိတယ်ဒါကလည်းတိုက်ဆိုင်မှုတော့မဟုတ်ဘူးအဲ့ဒါတော့သိကြတယ်ကျွန်တော်တို့မြမပင်လယ်နဲ့နီးနီးလေးမှာသူတို့စေးလေးချက်တယ်သို့တော့ကုလသမဂ္ဂလုံခြုံရေးကောင်စီမှာကတော့တရုတ်နဲ့ရုရှားကကလန့်တိုက်တယ်အထူးသဖြင့်တရုတ်ကသူ့ရဲ့အကျိုးစီးပွားတွေအတွက်သူ့အကျိုးစီးပွားတစ်ခုတည်းကြည့်ပြီးတော့အချက်၃ချက်ကိုသူကပြောထားတယ်ဆိုတော့အယက်သားသေဆုံးမှုတွေနဲ့နော်ပထမဆုံးချက်ကသွေးထွက်တန်ယုံမှုတွေရှောင်ပြီးအခြေအနေထိမနိုင်သိမရဖြစ်အောင်လုပ်ပါဆိုပြီးပြောတယ်ဒါကမင်းအောင်လိုင်းကိုသူပြောတယ်လို့ကျွန်တော်တို့ယူဆလို့ရတယ်မင်းအောင်လိုင်းကတော့သူ့စကားလဲနားထောင်မှာမဟုတ်ဘူးသူ့အာဏာတည်မြဲရေးအတွက်သူလုပ်ချင်တာလုပ်မှာပဲနံပါတ်1ချက်ဒီနေ့ဆိုရင်ကလေးဘက်မှာကျွန်တော်တို့၃ယောက်ကြာသွားတယ်ဆိုပြီးတော့ကျွန်တော်တို့ဝမ်းနေဆိုတာကြားသိရတယ်တခါမြန်မာနိုင်ငံရဲ့အချုပ်ချာအာဏာကိုထိပါစေမဲ့လုံခြုံရေးကောင်စီရဲ့ဝင်ရောက်ဆွတ်ဖက်မှုတွေကိုရှောင်ရမယ်ဆိုပြီးတရုတ်ကပြောတယ်။ဘာကြောင့်ပြောတယ်လဲဆိုတော့အမေရိကန်ပါဝင်မဟာမိတ်တွေကကျွန်တော်တို့မြန်မာပြည်သူတွေကိုကူညီပါရမယ်ကယ်ဆယ်မရမယ်ဆိုပြီးပြောနေတဲ့အတွက်တရုတ်ကတကယ်လက်တွေ့လုတ်လာမှာဆိုလို့ကြိုဟန့်ခြင်းဖြစ်တယ်။အဲ့ဒီအစားသူကအာဆီယံကိုသူလွှဲချတယ်။ဆိုတော့ဒီနေရာမှာမြန်မာအချုပ်ချာအာဏာကိုထိပါစေမယ့်အရာဆိုတဲ့နေရာမှာမြန်မာပြည်ရဲ့အချုပ်ချာအာဏာဟာခွေးဆွဲခံရပြီးဖြစ်တယ်။ဒါကြောင့်မလို့တရုတ်ဒီမြန်မာပြည်သူတွေရဲ့မျက်နှာကိုလုံးဝမထောက်ထားဘဲနဲ့သူ့အကျိုးစီးပွားတည်တံ့အတွက်လုပ်တယ်ဆိုတာကိုသိတာထင်ရှားတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီလုံခြုံရေးကောင်စီရဲ့ဝင်ရောက်ပြီးတော့ကျွန်တော်တို့ကိုကူညီမဲ့ဟာဒီလက်တွေ့ပဲပြည်သူတွေအတွက်အကာအကွယ်လုပ်နေတယ်ကျွန်တော်တို့တိုင်းကဒေသတွေမှာဆိုရင်စစ်ခွေးအုပ်စုကလေကြောင်းနေတိုက်ခိုက်တဲ့အတွက်ပြည်သူတွေထောင်နဲ့တောင်းနဲ့ချီပြီးတော့ထွက်ပြေးပင်းရှောင်နေရတဲ့ဒုက္ခတွေရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ R2P လို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ဆက်လက်ပြီး R2P အတွက်ဆက်လက်ပြီးလှုပ်ဆောင်စရာရှိတာတော့လောက်ရမှာပဲဖြစ်တယ်ဆိုတော့နောက်နံပါတ်3ချက်တရုတ်ကဘာပြောတယ်လဲဆိုတော့လူဘာဝဆိုပဲမြန်မာပြည်ရဲ့ပြည်တွင်းဖြစ်တဲ့အတွက်ပြဿနာကိုပြင်ပကမီးလောင်ရာလီပစ်လုပ်တဲ့ဟာကြီးမလုပ်ကြပါနဲ့ဆိုပြီးပြောတယ်ဆိုတော့အဲ့ဒီနေရာမှာသူဆိုလို့ကျွန်တော်ကတော့အမေရိကန်တို့ဘာလို့ဆိုလို့ကျွန်တော်တော့နာမည်လည်းထုတ်မပြောရတဲ့အခါကျတော့ပုံရှိုးကွက်ရှုံးနဲ့လက်သီးပုံပြတဲ့သဘောဖြစ်တယ်ဆိုတော့တရုတ်ဒီကျွန်တော်တို့မြန်မာပြည်သူတွေပေါ်မှာတော်တော်လေးကိုသက်သာပေါက်တယ်ဒါပြီးသူတို့ပြောတယ်လို့ပြည်တွင်းမဟုတ်ပါဘူးကျွန်တော်တို့လက်နက်မဲ့ပြည်သူတွေကလက်နက်ရှိတဲ့စစ်အုပ်စုအကြမ်းဖက်သမားရဲ့အနိုင်ကျင့်တပ်ဖြတ်မှုတွေကိုတစ်ဖက်သက်ခံရတာဖြစ်ပါတယ်ဒါကြောင့်လို့ဒါသည် domestic affair မဟုတ်ပါဘူး humanitarian crisis ဖြစ်ပါတယ် human rights crisis ဖြစ်ပါတယ်လူ့အခွင့်အရေးချိုးဖောက်မှုတွေခံစားနေရတဲ့ crisis ဖြစ်ပါတယ် crimes against humanity ဖြစ်ပါတယ်ဒါကြောင့်မလို့ဒီတရုတ်က
ကျွန်တော်တို့ပြည်တွင်းရေးဆိုပြီးတော့ပြောတော်လေဟိုဘက်သူတို့ရဲ့မြန်မာပြည်နယ်စပ်မှာကြတော့ကျွန်တော်တို့သူတို့စစ်တပ်တွေချထားပြီးတော့လာရောက်ပြီးတော့ချိန်ချပါတယ်မင်းအောင်လှိုင်တတိရှိတော့ဒါသူပြန်ပြီးတော့လုပ်ရရမှာပေါ့တိုးတော်လည်းဒီကောင်လေးဒီတနက်ကိုအားကိုးပြီးတော့ကပြည်သူကိုတတ်ရဲပြီးတော့တကယ်ကြရင်တော့တတိရှိတဲ့ကောင်တွေတော့မဟုတ်ဘူးဒီတော့ကျွန်တော်တို့ရုရှားကလည်းဗာပြောလေမြန်မာစစ်အုပ်စုကိုဓာတ်ခတ်အရေးယူမှုတွေလုပ်လို့ရှိရင်ပြည်တွင်းစစ်ဖြစ်လာမယ်ပြည်တွင်းစစ်ကဖြစ်နေတာကြာပြီးတိကျပို့ပြီးတော့အရှိန်အောင်မြင့်စွာနဲ့မဲအောင်လိုက်စစ်ခွေးတွေကကျွန်တော်တို့ပြည်သူတွေကိုတတ်နေတာဖြစ်တယ်ဆိုတော့တရုတ်နဲ့ရုရှားကသူတို့ရဲ့နိုင်ငံတကာစစ်မျက်နှာကနိုင်ငံတကာသူတို့ရဲ့အကျိုးစီးပွားတွေအတွက်ကျွန်တော်တို့မြန်မာပြည်သူတွေရဲ့အသက်ကိုစတေးပြီးကစားနေတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေလုပ်လို့ရတဲ့အလုပ်ကိုကျွန်တော်တို့ဆက်လုပ်မယ်တရုတ်ကိုကျွန်တော်တို့ဓာတ်ခတ်မယ်ပြည်သူတွေကတရုတ်ပစ္စည်းကိုကျွန်တော်တို့တပိတ်မောက်မယ်တရုတ်စားသုံးကုန်တွေကျွန်တော်မစားဘူးကုန်သွယ်ရေးတွေကိုကျွန်တော်တို့ရပ်ပြတ်မယ်ဆိုတော့တရုတ်ပြည်ကနေပြီးတော့ပစ္စည်းတွေကိုဘယ်ပစ္စည်းမှတင်သွင်းခြင်းမပြုဖို့ကျွန်တော်မြန်မာပြည်ကကုန်သွယ်ရေးတွေကိုတောင်းဆိုချင်တယ်အရေးကြီးဆုံးကတော့တရုတ်ပြည်ကိုတက်တက်လှုပ်ပြီးတော့လှုပ်ခါပြတ်သွားစေမယ် gas pipeline ကကျွန်တော်ရဲ့လက်ထဲမှာရှိတယ်ဒါကြီးကိုကျွန်တော်တို့အသုံးချပြီးတော့ power balance အဖြစ်ကျွန်တော်တို့ကစားလို့ရတယ်ဆိုတော့အခုလက်ရှိကျွန်တော်တို့ရင်ဆိုင်ရတဲ့စိန်ခေါ်မှုကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုနည်းနဲ့ချင်းကပ်မလဲဆိုတာကိုကျွန်တော်တို့စဉ်းစားမှာဖြစ်တယ်ဆိုတော့အဓိကမဖြစ်နိုင်တာကိုစဉ်းစားမလားဖြစ်နိုင်တာလုပ်နိုင်တာကိုစဉ်းစားမလားဒါကိုကျွန်တော်တို့ပြည်သူတွေစဉ်းစားဖို့လိုတယ်ကျွန်တော်တို့ကတော့ဖြစ်နိုင်တဲ့အရာကိုစဉ်းစားပြီးတော့လုပ်ရမှာဖြစ်တယ်တခါဘာလုပ်လို့ရမလဲဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲပြည်သူအရောက်ချင်းစီတိုင်းလုပ်လို့ရတဲ့အလုပ်ကိုကျွန်တော်လုပ်နေဖို့လိုပါတယ်တရက်မှမရက်သွားလို့မရပါဘူးဘယ်တော့မှရက်သွားလို့မရပါဘူးမြန်မာပြည်မှာ Federal Democracy လူ့အခွင့်အရေးအပြည့်အဝစစ်စစ်မှန်မှန်မရမချင်းဘယ်တော့မှရက်လို့မရပါဘူးဒါကိုတော့ကျွန်တော်တို့ပြည်သူတွေအားလုံးအနေနဲ့အမြဲတမ်းဆွတ်ဆွတ်မြဲမြဲရှိထားစေချင်ပါတယ်ဒီနေရာမှာငါအရေးကြီးသလားဆိုတော့ငါတရားမလုပ်ရင်ရောငါတရားမလုပ်တဲ့လူတွေများသွားရင်ဒီ movement ကြီးကသေသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ငါလည်းမလုပ်တဲ့လူတွေမများသွားပဲနဲ့ငါလိုလုပ်တဲ့လူတွေပုံများလာအောင်လို့လူတိုင်းကလုပ်နိုင်တဲ့အလုပ်တွေကိုအကုန်လုံးဝိုင်းလုပ်နေရမှာဖြစ်ပါတယ်ဆိုတော့ပြည်သူတွေကလုပ်လို့ရတဲ့အလုပ်တွေရှိပါတယ်ကျွန်တော်တို့အခုသူတို့လုပ်မဲ့ကြံပွဲမှာကျွန်တော်ဝင်မပါတာလက်ခုပ်တီးပါဆိုပြီးတော့ကျွန်တော်တို့ဒေါ်လာရေးကောင်းဆောင်တွေကစော်ဩတဲ့အခါမှာလက်ခုပ်ဝိုင်းတီးတာည8 နာရီမှာတန်ဖုံးတီးပါဆိုတန်ဖုံးဝိုင်းတီးတာဒါမျိုးတွေအကုန်လုပ်လို့ရပါတယ်ဒါကပြည်သူတွေအားလုံးပါလို့ရတဲ့လှုပ်ဆောင်မှုတွေပါတပတ်ကျွန်တော်ပြန်ပြီးခွာပေးလို့ရတယ်ကျွန်တော်တို့မြန်မာပြည်သူတွေဒီဗီယက်နမ်ကပြည်သူတွေနဲ့ဘာကွာပါသလဲရုရှားဒေါ်လာရေးကိုလုပ်ခဲ့တဲ့ရုရှားပြည်သူတွေနဲ့ကျွန်တော်တို့ဘာကွာပါသလဲအစ္စရေးနိုင်ငံထူထောင်ခဲ့တဲ့ဂျူးလူမျိုးတွေနဲ့ကျွန်တော်တို့ဘာကွာပါသလဲသေချာတာတော့ကျွန်တော်တို့ရဲ့တတ္တိကျွန်တော်တို့ရဲ့စိတ်ဓာတ်ကျွန်တော်တို့ရဲ့ယုံကြည်မှုဟာသူတို့နဲ့ဒန်းလူမကဘူးပို့ပြီးတော့တာတယ်ဆိုတာတော့ကျွန်တော်ယုံကြည်ပါတယ်ဗီယက်နမ်ကိုကြည့်ကြည့်ပါသူတို့ဒီအမေရိကန်ကိုပြန်စော်ခဲ့ရတယ်လို့တရုတ်ရဲ့ကျူးကျော်မှုကိုလည်းပြန်စော်ခဲ့ရတယ်ပြင်သစ်ကိုလည်းတိုက်ခဲ့ရတယ်ဒီလိုတိုက်ခဲ့တဲ့နေရာမှာဗီယက်နမ်ပြည်သူတွေအားလုံးကလယ်သမားလည်းပျောက်ကြားလည်းလယ်သမားကျောင်းသားလည်းပျောက်ကြားလည်းကျောင်းသားဒီလိုနည်းနဲ့အကုန်လုံးတစုတစည်းတဲ့ခေါင်းဆောင်မှုအောက်မှာရဲဝံ့တတိရှိတဲ့ဇွဲနှပဲနဲ့ထိုင်ကြီးမနေပဲနဲ့ထိုင်ငိုကျွေးမနေပဲနဲ့လှုပ်ဆောင်ခဲ့ကြလို့က BNN ဆိုတာယနေ့ကမ္ဘာအလယ်မှာလက်မထောင်နေတာဖြစ်ပါတယ်ရုရှားဒေါ်လာရေးကိုကြည့်ကြည့်ပါဂျာမနီဝင်သိမ်းတဲ့အချိန်မှာရုရှားတွေဘယ်လိုတော်လှန်ခဲ့ပါလဲအစ္စရေးနိုင်ငံထူထောင်တာကိုကြည့်ကြည့်ပါဂျူးလူမျိုးတွေလုတ်ခဲ့ရတဲ့ဘဝတွေကအယံကိုခတ်ခဲပါတယ်ကျွန်တော်တို့မြန်မာပြည်မှာကျွန်တော်တို့မြန်မာတွေသူတို့လောက်မခတ်ခဲသေးဘူးဆိုတာတော့သိကြတယ်ကျွန်တော်တို့တခုခုကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်ဟာတွေဒီငါလုပ်လို့ရမလဲဘယ်ဟာတွေကစိန်ခေါ်မှုဖြစ်ပြီးတော့ဘယ်ဟာတွေကငါတို့အားသာချက်ဖြစ်မလဲဆိုတာကျွန်တော်တို့ဆက်လက်ပြီးစဉ်းစားကြည့်အောင်
ကျွန်တော်တခါတလေမှလက်တွေ့အခုလုပ်လို့ရတဲ့ဟာတွေကိုကျွန်တော်လက်တွေ့လုပ်ရမှာဖြစ်တယ်လို့လုပ်လို့မရသေးလို့ရှိရင်လေဒါကိုရေရှည်မှာဖြေရှင်းရတဲ့အကြောင်းအရာတည်းအနေနဲ့ကျွန်တော်ခေါင်းထဲမှာထားပြီးတော့ရှင်းလိုက်ရမှာဖြစ်ပါတယ်ရုရှားနိုင်ငံအနေနဲ့ဆိုရင်ကျွန်တော်ချက်ချင်းရှင်းလို့မရသေးဘူးရတယ်ကျွန်တော်ခေါင်းထဲမှာမှတ်ထားမယ်ဒီနေ့ကျွန်တော်တော်လိုင်းပြီးလို့ရှိရင်မြန်မာပြည်မှာတရုတ်နဲ့ရုရှားချက်ချင်းလာပြီးဗိုလ်ကြလို့မရအောင်ကျွန်တော်တို့မြန်မာပြည်သူတွေအနေနဲ့အမေရိကန်စစ်စခန်းတွေချခွင့်ပေးသိရင်ပေးဖို့ကျွန်တော်တို့စဉ်းစားထားရမယ်မြန်မာပြည်သူတွေလက်ထဲကအချုပ်ချအာဏာကိုအခုလိုအလွယ်တကူလူယူသွားလို့မရအောင်လို့မြန်မာပြည်သူတွေအကုန်လုံးလက်နက်တွေအိမ်တိုင်းမှာကင်ဆောင်ထားရမယ်စစ်ပညာတွေသင်ထားမယ်ဒါတွေကိုကျွန်တော်ရေရှည်အနေနဲ့စဉ်းစားထားရမယ်ဆိုတော့လက်တလုံးကျွန်တော်တို့ဘာလုပ်လို့ရလဲလက်တလုံးလုပ်လို့ရတာတွေကအများကြီးပါလုပ်ကြဖို့ပဲလုပ်ပါလေဒလန်ကိုကျွန်တော်တို့မှတ်ထားပါမှတ်ထားပြီးတော့ရှင်းတဲ့အချိန်မှာကျွန်တော်ရှင်းရမှာပါပဲအုပ်ချုပ်ရေးမှုတွေကျွန်တော်မှတ်ထားပါရှင်းတဲ့အချိန်မှာကျွန်တော်ရှင်းပြမှာဖြစ်ပါတယ်မြို့ပြပြောက်ကြားတွေအခုပြည်တွင်းမှာအများကြီးရှိပါတယ်အခါအခွင့်တဲ့တာနဲ့သူတို့လှုပ်เสียရှိတာလှုပ်ပါလိမ့်မယ်တခါကျွန်တော်တို့ပြည်သူတွေစစ်တပ်ပိုင်လုပ်ငန်းမှန်တယ်ကျွန်တော်စက်ပြီးတပိတ်မောက်ဖြစ်ပါတယ် social punishment တွေစက်ပြီးလုပ်ရမှာဖြစ်ပါတယ် CDM တွေစက်ပြီးလုပ်ရမှာဖြစ်ပါတယ်တခါဆန္ဒပြတာတွေတပိတ်မောက်တာတွေငွေကြေးထောက်ပံ့မှုတွေဆက်လုပ်ရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ပြည်သူတွေတခါကြိုက်ဟာပါတခုပထမတစ်ချိန်ပြောလူတွေကအရန်ကြီးတယ်ဒုတိယတစ်ချိန်ပြောနည်းနည်းကြီးတယ်တတိယတစ်ချိန်ပြောပြုံးယုံပဲပြုံးတော့တယ်စတုတ္ထတစ်ချိန်ပြောလုံးဝမရှိတော့ဘူးတော့လူတဘာဝအရတကဘာလုံးမှာရှိတဲ့ပြည်သူတွေအကုန်လုံးပြီးဝမ်းနဲ့ဆိုရစိတ်ပြက်စီရစိတ်ကြစရာဆိုတမြင့်မြင့်တဆွဆွနဲ့တတိပြောပြီးတော့ကိုလည်းတိုက်စားမှုဖြစ်စေသလိုပတ်ဝန်းကျင်ကလူတွေလည်းတိုက်စားမှုဖြစ်စေတဲ့ဟာတွေကိုလူတဘာဝအရလောက်တက်ကြပါတယ်ဒါကိုကျွန်တော်တို့သိပြီးတော့သတိထားဖို့လိုပါတယ်ကျွန်တော်တို့တော်လိုင်းမှာကျွန်တော်တို့ဒီစိတ်ဓာတ်ကိုအခြေခံပြီးတိုက်ရတာဖြစ်တဲ့အတွက်ကျွန်တော်ရဲ့စိတ်ဓာတ်တွေဒီအမြဲတမ်းတက်ကြွပြီးတော့အမြဲတမ်းဆုံးဖြတ်ချက်ခိုင်မာနေပြီးတော့ဥတီချက်ကိုအမြဲတမ်းဥတီချက်ကိုမပြောက်သွားဖို့အရေးကြီးပါတယ်ဒီလိုမဖြစ်ဖို့အရာကိုကျွန်တော်အနေနဲ့ဘာတွေငါတို့နိုင်နေသလဲကျွန်တော်အချင်းချုပ်လေးကျွန်တော်တင်ပြပါမယ်နံပါတ်1စစ်ခွဲတွေကျွန်တော်တို့လူထုကိုလုံးဝလို့အုပ်ချုပ်လို့မရသေးပါဘူးနံပါတ်2ဘျူရိုကရေစီရန်ရာကြီးပုံမှန်လုံးဝမလဲပတ်နိုင်ပါဘူးဝန်ထမ်းတွေ CDM လုပ်နေလို့ပါနံပါတ်3ဗန်နဲ့ငွေကြေးလုပ်ငန်းတွေရက်ဆိုင်လူဒီနီဖြစ်နေပါပြီဗန်နဲ့ CDM လုပ်နေပါတယ်သူတို့ကိုပတ်စံဖြတ်ထုတ်เสียမရှိပါဘူးအခုဆိုဗန်တွေကနေ cash ထုတ်တာတွေကိုကန့်သက်လိုက်ပြီဖြစ်ပါတယ်နံပါတ်4မြန်မာပြည်ရဲ့စီးပွားရေးဟာအကြီးကျယ်ကျဆင်းသွားပါပြီနံပါတ်5ကုန်သွယ်ရေးတွေရပ်ကုန်ပါပြီနံပါတ်6ရင်းနှီးမြုပ်နှံမှုတွေရပ်ဆိုင်းသွားပါပြီနံပါတ်9ဖွံ့ဖြိုးရေးအကူအညီတွေရပ်တန့်လိုက်ပါပြီနံပါတ်8နိုင်မှန်ကတကာကဒီစစ်ခွဲအုပ်စုကိုလုံးဝအစိုးရအဖြစ်အသိမှန်မပြုပါဘူးသူတို့ကိုအကြမ်းဖက်သမားအဖြစ်ပဲကျွန်တော်တို့သတ်မှတ်ထားတာဖြစ်ပါတယ်နံပါတ်9ဒီကောင်တွေစစ်ခွဲတွေဒဏ်ခတ်ပိတ်ဆို့မှုအရေးယူမှုတွေကိုအပီအပြင်ကိုအသေးလဲခံစားနေရပြီဖြစ်ပါတယ်နံပါတ်10ပြည်သူတွေရဲ့ဒဏ်ခတ်မှုကိုသူတို့ခံရပါပြီနံပါတ်7တိုင်းရင်းသားလက်နက်ကိုင်တပ်တွေနဲ့သူတို့စစ်မျက်နှာဖွင့်နေရပါတယ်နံပါတ်7မြို့ပြတွေမှာဆန္ဒပြပွဲတွေတပိတ်ပွဲတွေလမ်းမတွေပေါ်မှာပြည်သူတွေရှိနေပါတယ်နံပါတ်7သူတို့တက်ပြက်နေပြီဖြစ်ပါတယ်တက်ပြေးတွေအများနဲ့ဖြစ်နေပါတယ်နေ့စဉ်သူတို့ကြဆုံးသေဆုံးခွေးပြေးဝက်ပြေးတွေအများကြီးဖြစ်နေပါတယ်နံပါတ်14သူတို့ရဲ့စီးပွားရေးတွေကိုပြည်သူကတပိတ်မောက်နေတာသူတို့တွေလေဘဲညစ်ပြီးတော့သေမလို့ဖြစ်နေပါပြီနံပါတ်15သူတို့စိတ်ဓာတ်အကြီးကျယ်ကျနေပါတယ်သူတို့ဟန်ကွန်းဖို့တဲ့နေရာဖြစ်တယ်စိတ်ဓာတ်အကြီးကျယ်ကျနေပါပြီနံပါတ်16ရေနံနဲ့သဘာဝဓာတ်ငွေ့လုပ်ငန်းတွေထုတ်လုပ်မှုဟာရပ်ဆိုင်းလိုက်ပါပြီနံပါတ်19ပြည်သူတွေကသူတို့ကိုအခွန်ငွေတွေမပေးကြပါဘူးဒါအပြင်နိုင်ငံတကာယင်းနှိမ့်နှုတ်နေတဲ့လူတွေကလည်းသူတို့ကိုအခွန်တွေမပေးကြတော့ဘူးရပ်လိုက်ပါပြီ
တို့ကို financial စီးကြောင်းတွေကိုရပ်ပလိုက်ပါကြည့်ကြည့်ပါစက်ရင်းမယ်ဆိုလို့ရှိရင် list နဲ့ကိုအများကြီးဖြစ်လာမယ်ကျွန်တော်တို့ပြည်သူတွေရဲ့အောင်မြင်မှုတွေဖြစ်ပါတယ်ရက်ကျေးအုပ်ချုပ်မှုတွေတို့ခတ်လို့မရပါဘူးအရန်ကိုဒါကျွန်တော်တို့သိတာတဲ့အောင်မြင်မှုတွေဖြစ်ပါတယ်ဒါသည်ကျွန်တော်တို့ရဲ့အောင်မြင်နေတဲ့အောင်မြင်မှုဖြစ်ပါတယ်တခါတည်းမှာကျွန်တော်တို့ပြည်သူတွေဟာကိုဘာအောင်မြင်နေလဲဆိုတာကိုကြော်ပြီးတော့ကိုဘက်ကတခါတလေဆုံးရှုံးသွားတဲ့အရာတွေကိုကြော်ပြီးတော့ဝမ်းနွယ်ပူဆွေးသွားကရောက်နေကြလို့ကျွန်တော်ဒါလေးကိုအလင်းအသင့်ကိုတင်ပြခြင်းဖြစ်ပါတယ်တခါကျွန်တော်တို့တော်လိုင်းရေးတစ်ခုကိုလုပ်တယ်ဆိုတာကရွယ်ချက်ရည်မှန်းချက်စိတ်သက်ခိုင်မာဖို့လိုပါတယ်ကျွန်တော်တို့ဒီစစ်ခွဲတွေစပြီးတော့ဖေဖော်ဝါရီလ1ရက်နေ့အာနာလူကလေးကဘာလို့တော်လန်တယ်လဲစဉ်းစားကြည့်အောင်ပါကျွန်တော်တို့တရားမျှတမှုကိုချစ်လို့မတရားမှုကိုမလိုချင်လို့လက်လက်ကိုင်ဗိုလ်ကြတာကိုမခံချင်လို့ပြည်သူတွေရဲ့အနာဂတ်ကိုဖျက်ဆီးလို့ပြည်သူတွေကိုအနိုင်ကျင့်တပ်ဖြတ်လို့ပြည်သူတွေကိုဗိုလ်ကြပြီးတော့ထောင်ချလို့နှိပ်စက်လို့ညှဉ်းပန်းလို့ပြည်သူတွေကိုအချက်တရားအပ်ကိုရပ်အောင်လို့ပြန်လုပ်လို့ကျွန်တော်တို့တွေလွတ်လပ်မှုကိုလိုလားလို့ညှဉ်းနှိုးလို့တိုင်းပြည်ကြီးတိုးတက်စေချင်လို့အနာဂတ်တွေထွန်းတောက်စေချင်လို့ပြည်တွင်းစစ်ကြီးမဖြစ်စေချင်လို့တိုင်းပြည်ငြိမ်းချမ်းစေချင်လို့ကမ္ဘာအလယ်မှာကျွန်တော်တို့မြန်မာဟဲ့ဆိုပြီးတော့လက်မထောင်ချင်လို့ဒီမိုကရေစီလူ့အခွင့်အရေးဖက်ဒရယ်ရေးတွေအပြည့်အဝလုပ်ရှင်လို့ကျွန်တော်တို့လိုချင်တဲ့တန်ဖိုးတွေဟာအလွန်ကြီးပါတယ်ဒါနဲ့တူညီတဲ့ကျွန်တော်တို့ရဲ့ပေးဆက်မှုတွေလှုပ်ဆောင်မှုတွေစူးစူးဆက်ဆိုင်လှုပ်ဆောင်မှုတွေအလွန်ပဲလိုအပ်ပါတယ်တစ်စက္ကန့်လေးမှကျွန်တော်တို့စိတ်ဓာတ်ကျသွားလို့မရဘူးလို့တစ်ခုလေးမှကျွန်တော်တို့အချင်းချင်းမှတွေးကွဲသွားလို့မရဘူးကျွန်တော်တို့ဒီအမြဲတမ်းစီးလုံးညီညွတ်စွာနဲ့ရန်သူကိုပြက်သားသားဆက်လက်တော်လှန်နေရမှာဖြစ်ပါတယ်ဒါဒီကျွန်တော်တို့ဘာကြောင့်တော်လှန်သလဲဆိုတဲ့ကိုယ့်ဘာကိုမေးတဲ့မေးခွန်းပါကျွန်တော်ပြည်သူပြည်သားတွေလည်းပြန်ပြီးစဉ်းစားကြည့်ပါငါတို့ဘာလို့တော်လှန်သလဲဟုတ်ပြီငါတို့တော်လှန်တာတော့ဟုတ်ပြီအိမ်ထဲကနေထိုင်ပြီးတော်လှန်လို့ရပါသလားငါတို့လိုချင်တဲ့ပြောပြီးဗဇက်ကပြောနေုံနဲ့မိုးပေါ်ကကြလာမှာလားကျွန်တော်တို့လိုချင်တယ်ဆိုတာတောင်းဖို့လိုသလိုလက်တွေ့ဖြစ်လာဖို့ကလက်တွေ့လုပ်ဖို့လိုပါတယ်ပြည်သူအယောက်ချင်းစီတိုင်းကကိုယ်တောင်းဝင်ကိုခြေစွာနဲ့လောက်ကြမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ဗန်းနိုင်ကအမြန်ဆုံးရလာမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ generation Z ရဲ့စကားတစ်ခုကိုထပ်ပြီးတော့ငါသုံးပြမယ်တအိမ်တယောက်ပဲလမ်းပေါ်ထွက်လာခဲ့လမ်းတွေအကုန်လုံးတော့ပြည့်သွားမယ်ဆိုတဲ့စကားကသိမ့်မှန်ပါလေတခါကျွန်တော်တို့ပြည်သူတွေဘာလုပ်လို့ရမလဲနော်ဒါကိုကျွန်တော်တို့စဉ်းစားဟုတ်ပါတယ်ပြည်သူတွေကပြည်သူတွေလုပ်လို့ရတဲ့ political defiance လို့ခေါ်တဲ့နိုင်ငံရေးအန်တုမှုကိုနှီးပေါင်းစုံနဲ့ဆက်လုပ်ရမှာဖြစ်ပါတယ်တိုင်းပြည်မှာသူတို့ကငြိမ်ဝှက်ပြပြနေပြီဆိုတဲ့အနေအထားမျိုးမရောက်အောင်လို့စပ်ပြီးတော့ငါတို့မဟုတ်ဘူးဟဲ့မင်းတို့ကပြစ်တတ်နေလို့ငါတို့အသက်ကတန်ဖိုးရှိလို့လောလောဆယ်ငါတို့ view ဟာပြောင်းပြီးတော့တမျိုးပြောင်းပြီးတော့လုပ်မယ်တော်လမ်းမယ်တိုးတော့ငါတို့မရတော့ဘူးဆိုတဲ့လှုပ်ဆောင်မှုတရုတ်ကလှုပ်သမျှစစ်အုပ်စုကလှုပ်သမျှကိုဘွိုင်းကောက်လုပ်တဲ့သပိတ်မှမှုပျောက်ကြားနီးပြီပါပြီဒီကနေဆက်ဆက်ပြီးတော့ကျွန်တော်တို့လက်နက်ကင်မြို့ပြတော်လှန်ရေးတွေဒါတွေနဲ့ဆက်ဆက်မှပါလေနိုင်ငံတကာရဲ့ကျွန်တော်တို့ international military intervention လို့ခေါ်တဲ့ R2B ကရောက်လာမှာဖြစ်ပါတယ်အဲ့ဒီခါကျတော့မှ responsibility to protect ဆိုတာဒီမြန်မာပြည်သူတွေကကိုယ်အားကိုပြီးလုပ်တဲ့အခါမှာနိုင်ငံတကာကသူတို့နေလို့မရဘဲနဲ့ထိုင်ကြည့်လို့မရတော့ဘဲနဲ့အနည်းဆုံးအမေရိကန်ကလက်ပိုက်ကြည့်နေလို့မရတော့နဲ့ဝင်လာမှာဖြစ်ပါတယ်ဒါကြောင့်အရေးကြီးဆုံးကပြည်သူတယောက်တူးချင်းစီတိုင်းဖြစ်ပါတယ်ဆိုတော့ကျွန်တော်ဆက်လက်ပြီးတော့နော်
CRPH အစိုးရအဖွဲ့သူတို့ကိုနိုင်ငံတကာမှာပို့ပြီးအသိမပြုတာတွေလောက်အောင်ဖြစ်အောင်လုပ်ရမှာဖြစ်တယ်ပတ်စံနေရှာပြီးတော့ကျွန်တော်တို့ရဲ့ CDM support တွေကိုကျွန်တော်တို့ထပ်လုပ်ရမှာဖြစ်တယ်နောက်တစ်ခါကျတော့ပြည်တွင်းမှာရှိတဲ့ကျွန်တော်တို့လူဒုအုံကြွမှုတွေကအချိန်ခါပေးတယ်လို့ကျွန်တော်တို့ဆက်ဖြစ်လာမှာဖြစ်တယ်အဲ့ဒီကနေပြီးတော့ urban civil welfare တွေနဲ့မြို့ပြပျောက်ကြား view ဟာတွေနဲ့ဆက်လက်ပြီးတော့လှုပ်ဆောင်သွားဖို့ကျွန်တော်တို့လိုအပ်ပါတယ်လှုပ်ဆောင်သွားကြရအောင်လို့ကျွန်တော်လည်းတိုက်တွန်းခွာပေးလိုပါတယ်ဒါကြောင့်မလို့ generation Z တွေကိုထောက်ပံ့ပေးဖို့ဖြစ်စေ generation Z တွေဖြစ်ဖြစ်မျိုးဆက် generation XYZ အကုန်လုံးဒီတကယ်ကိုစိတ်ဓာတ်ရှိပြီးတော့တကယ်ကိုလုံနိုင်တဲ့လူကြီးလူငယ်လူလက်မျိုးကျွန်တော်ကိုအချိန်မျိုးဆက်သွယ်ပါကျွန်တော်ရဲ့ page ကိုဆက်သွယ်ပါအဲ့ဒီကနေပြီးတော့ကျွန်တော်ရဲ့နှုတ်ဝက်အကောင့်နဲ့ဆက်လက်ပြီးတော့ပြည်တွင်းပြည်ပဟန်ချက်ညီအောင်ကျွန်တော်ဆက်ပြီးတော့လှုပ်ဆောင်ပါမယ်ကူညီပါမယ်တခါနိုင်ငံတကာမှာဆိုရင်လည်းနိုင်ငံတကာရဲ့ဖိအားတွေတိုးပြီးရလာအောင်ကျွန်တော်တို့ဘက်ကလုံနိုင်တာတွေရှိပြီးလှုပ်ဆောင်သွားပါမယ်အရေးကြီးတာကကျွန်တော်တို့ပြည်သူတွေဒီအမြဲတမ်းစိတ်ထဲမှာငါတို့နိုင်ကိုနိုင်မှာနိုင်ကိုနိုင်ရမှာနိုင်နေတာဖြစ်တယ်အရေးတော်ဘုံမုတ်ချအောင်မယ်ဆိုတဲ့စိတ်ဓာတ်ကိုအမြဲတမ်းဆွဲနေပြီးတော့ဆက်လက်ပြီးတော့စစ်ခွေးစစ်အုပ်စုစစ်အာဏာယူအုပ်စုကိုဆက်လက်တိုက်ပွဲဝင်တော်လန်ကြပါစို့လို့တိုက်တွန်းခွာပေးတဲ့ညီကုန်းချုပ်ရပါတယ်ကျွန်တော်တို့အရေးတော်ဘုံမုတ်ချအောင်မှာဖြစ်ပါတယ်